Roshim ega mahapanita mogo siaro phyaji mogo myo mingala yita dhamma yong ji bo twin 15 ye 5 la 62 khu 2 nai ho cha soma ro mu wa to tana achoutama upama bya taya ro tatangya lung chitu သမုဒိယသစ္စာသနာလောဘကဓမ္မရလုပ်တယ်ဆိုတာဒကာဓမ္မတွေနေရှင်းပြပါဘာမှန်သမုဒိယသစ္စာသနာလောဘကဘယ်လိုလုပ်တယ်လို့မေးတဲ့အခါကျတော့အဋ္ဌကမနဲ့ဒီကွာလို့ဆရာကဟောတယ်အဲငုတ်တို့ပါဠိကကြီးများအဋ္ဌကမဒီကလို့ဆိုလို့ရှိရင်အဲနှစ်ခုကိုငကိုကတော့ပြန်ပြီးခါလာနေတာဘုန်းကြီးအောင်လုံးသွားအောင် ဝိုင်းသွားအဋ္ဌကမလို့ပဲအဋ္ဌိနဲ့ချုပ်လိုက်တဲ့အခါကျတော့လုံကွင်းဖြစ်ပြီးခါလာသွားတယ်မင်းတို့မှာလည်းသံဃာရဲ့မှာလုံးလှဲ့ပြီးခါလာနေအောင်လုပ်တာသမုဒိယသစ္စာသနာလောဘပဲဟေးဒိဋ္ဌိလည်းပါနေတယ်ကွာဆိုတော့ဓမ္မတို့သနာမတတ်ခင်ဒိဋ္ဌိသက်လိုက်လို့ရှိရင်လည်းသူစီသိမ့်မချုပ်နိုင်တော့ဘူးနော် အဲ့ဒါကြောင့်ဓမ္မတွေကိုခန္ဓာဖြစ်ခြင်းခန္ဓာဆိုတာကိုတရားနာနေတဲ့ခန္ဓာကြီးလို့မှတ်နော်ခန္ဓာဖြစ်ခြင်းကိုပြောရလို့ရှိရင်ဓမ္မတွေနောက်ဘဝကဘာဖြစ်ခဲ့တယ်လို့ပြောလို့ရှိရင်အဲ့ဒီစိတ်ဓာတ်တော့ဖြင့်ဘာဖြစ်တယ်လို့မပြောပါနဲ့တော့သိခဲ့တယ်လို့ပြောရမှာပါဘယ်လိုပြောကြသိခဲ့တယ်သိခဲ့တယ်ဆိုတာတော့ပြောရမယ်ဆိုတော့သိတာသုတိစိတ် သေးတာပါပါလေသုတိသေးတာအော်သုတိသုတိစိတ်ဆိုတာအော်သေးတဲ့စိတ်ကလေးပြီးတော့ဘူးသေးတဲ့စိတ်ကလေးကဓမ္မတွေကစောစောပဲမှတ်ထားကြပါဘုရားမရဏံပိဒုက္ခသစ္စာသေးတဲ့စိတ်ကလေးကဘာလဲမရဏံပိဒုက္ခအော်သေးတယ်ကလည်းဓမ္မတွေသေးတဲ့ကိစ္စကလည်းဒုက္ခသစ္စာပဲ ဒေဂာနိမဖြစ်ရတဲ့စိတ်ကလေးကဓုက္ခသစ္စာရဲ့ဘောကြကြ။ဒေဂာနိဖြစ်တဲ့စိတ်ကလေးကဓုက္ခသစ္စာ။အောင့်သိပြီးခါလာခုဓမ္မတွေပေမျာရောက်လာကြတော့မမေ့တဲ့ခါကျတော့အမေဘုံကောင်းတဲ့ရောက်လာတယ်လို့ပဲဖြေကြ။ဒီဓမ္မတွေကမှဖြင့်ဒါပဲဖြေကြရှိတော့အမေဘုံကောင်းထဲမှာပြိတ်တွေသိသူပြီးပေါ်လာ။ဘောလာကြ။ ကောင်းပြီဒါဖြင့်ဓမ္မတို့သေပြီးခါလာပြိတ္တိနေကြရမှန်ပါသေပြီးခါလာပြိတ္တိနေကြရတာဘုန်းကြီးတို့နင့်တကွာဘုန်းကြီးတို့တရားနာနေတဲ့ဓမ္မတွေအကုန်ပဲမှန်ပါပြိတ္တိသိမ့်ပေါ်ဘူးလားပေါ်ပါအမိဘုန်းကောင်းတွေတခုသောဘုန်းကောင်းတွေပေါ့ဗျာမှန်ပါပြိတ္တိနေရတယ်ဆိုတော့အော်သူ့ကြတော့ဘုရားကဓာတိကွာစဖြစ်တာဓာတိရှိမဆိုးဘူးလားဆိုပါ ဓာတိဝါသက်သာသုခပါပါဩဒကာဓမ္မတို့သူတို့သေတုံးကလည်းဒုက္ခနဲ့ဒုက္ခရောက်ပြီးသိခဲ့ရမှန်ပါနေရန်တော့လည်းဘာနဲ့နေရပါလဲဒုက္ခရောက်ပြီးသိခဲ့ရဒုက္ခနဲ့ပဲနေရတယ်ဆိုတာဓမ္မတို့ရှင်းပါနေတုံးကလည်းသေတုံးကလည်းဒုက္ခကောင်းပြီဒီဒုက္ခနှစ်ခု ဘုရားမြတ်သက်ွယ်ပြီလို့ဒီလောက်ဒိဋ္ဌပါဠိမလဲလို့မေးဖို့မလိုဘူးသဘောဘုရားမြတ်သက်ွယ်ပြီလို့ဒီလောက်ဒုက္ခအကြောင်းရှိအောင်ပဲဆက်လိုက်ပါတယ်ဆိုတော့ဒကာဓမ္မတွေနှစ်ချက်လေးပြီးရတယ်ဒကာဓမ္မတွေပြင့်နေတော့ဟောနေလို့ကိုယ်ဆောင်မှန်တော့အနန္တရာဖြစ်ရောသဘောကျရဲ့ဘာရဲ့အနန္တရာဖြစ်ရောရှားရှိဘူးကွာ ချားမရှိဘူးကွာနောက်သိပေါ်တာလည်းမှတ်လိုက်ကြပါအချားရှိသေးရဲ့ပြီပါသေးလည်းသေးပြီးရောပြိသေးတဲ့စိတ်ပြီးပြိဂရင်နေတဲ့စိတ်ပေါ်တာမှန်ပါအချားနဲ့ရှိသေးရဲ့ပြီပါအချားမရှိတာသေးချာသိနေတော့ဩဘုန်းကြီးဓမ္မတွေသေရလာခဲ့တယ်လို့ဘယ်များရောက်နေပါလိမ့်မလို့ဆိုတာတော့ဖြင့်မမေ့ပါနဲ့တော့လို့ခြေလိုက်ပါနော် သေးရတာကဒီသေးရရောက်နေတယ်လို့ခြေလိုက်တာကမှန်ပါလေမှန်ပါဘုရားသမ္မာဘယ်လိုမှန်ပါလိမ့်ဒါကတော့ဉာဏ်ပေါ်လွယ်သေးတာမှန်ပါသေးရတဲ့
share bian yau wa le yin ya yau wa da da ga dharma re mula buddha thu le ya lom ya le atei bwa le pisu bwa bwa sat pya le atei bwa le pisu bwa bwa sat pya da ga dharma re ဘယ်တော့လည်းကလည်းနည်းနည်းရောက်နေကြတော့လို့မေးလို့ချင်းမနဲ့ဖြေကြပါဘူးဆင်းရဲကလာပြီးတော့ဆင်းရဲရောက်နေတယ်ဆိုတော့မှတ်လိုက်ကြပါမှန်ပါဆင်းရဲကလာပြီးဆင်းရဲရောက်ပါဒါကဘာမှညံ့ကြမရှိဘူးကိုစုံးမှန်ပါကိုပေါ်ညံ့ရလို့လေလားမှန်ပါသူတန်းကားတော့လို့ပါဆင်းရဲကလာပြီးတော့ဒီဆင်းရဲနှစ်ခုဘုရုကများဘာလုပ်ပြလိုက်ပါလဲမလဲလို့မေးတဲ့အခါကျတော့ဗုဒ္ဓဃာမတွေခမားတွေဖြစ်တွေ့မသတ်နိုင်တဲ့သမှုရာသစ္စာတဏှာလောဘကဆက်ပြလိုက်ပါဘောကြဘောဘုရုကများဆက်ပြလိုက်ပါသမှုရာသစ္စာတဏှာလောဘဩသုတိနဲ့ပရိစ္ဆေသေတဲ့စိတ်နဲ့ပရိစ္ဆေနဲ့ဆင်းရဲတဲ့စိတ်နဲ့ဆက်ပြလိုက်တာဘုရားလေးငရုံလို့ပြောတော့မှခင်ဗျားတို့ဤနောက်ကထူတောင်းထားတဲ့တဏှာကအဲဒီဘဝသုတိမနေသေးနဲ့လူပြည့်ရပါလို့ဤဆိုတဲ့တဏှာကြောင့်သုတိပြီးတော့သုတိဆင်းရဲပြီးတော့လူပြိတ္တိနဲ့ဆက်ပြလိုက်တာတဏှာဤဆွင့်သက်ပါပါပေါ်ကြပေါ်ပါဘုရားဆိုင်သက်ပါပါတဏှာဤဆွင့်သက်ပါဒိုင်းဘုန်းကြီးတရားဓမ္မတို့သစ္စာသိပြီးဒီကရနေတဲ့ဒကာဓမ္မတွေဖြစ်နေတော့သစ္စာနဲ့ပြောလိုက်တော့မှဩတို့ဒီကလည်းရှင်ပဲရလာလို့ဘယ်နဲ့ရောက်နေပါလိမ့်မလို့ဆိုတော့သံသရာလေးရှင်းညပါတော့ဒီကုသဒုက္ခသစ္စာစောင့်ကြည့်ပြီးဒီကုသဒုက္ခသစ္စာပွေပိုက်ထားတာပါပဲမှန်ပါရှင်းညရှင်းပါဒီကုသဒုက္ခသစ္စာကိုသစ္စာပွေပိုက်ထားဒီကုသဒုက္ခသစ္စာသိမ့်ပိုက်ထားတယ်ဆိုရင်လည်းဘာနိုင်လို့ညှို့လို့သေးလားကိုမြင့်တဲ့သဘောပါ။အဲတတိယကမင်းရဲ့ဘုံညာရအောင်များအောက်ရဲ့ကိုရှင်းတယ်။တတိယကဘာဖြစ်မှာတော့ဆိုလို့ချင်းကိုဖြေပဲကိုထွက်ကြပါတော့။မှန်ပါ။မထွက်နိုင်ဘူး။မှန်ပါပါ။ကုသဒုက္ခသစ္စာပြီးတော့ကုသဒုက္ခသစ္စာသိမ့်ပိုက်ရင်ပါပဲဗျာဆိုတာစစ်ကိုခေါ်တော့ဒါပဲပြောရတာမှန်ပါ။ကုသဒုက္ခသစ္စာစွန့်ပြစ်ပြီးကုသဒုက္ခသစ္စာဒါကြောင့်ဘုရားခင်ဂရုမြတ်ကြီးနဲ့ကအာလုံးသောပုဂ္ဂိုလ်တွေအရိယာလုံးသောကောင်းတွေဒီတိုင်းဒုက္ခဆက်မှာကြောက်တယ်ဆိုတာကိုခင်ဗျားတို့ယနေ့ကောင်းကောင်းပြောကြဖို့ကောင်းပါလား။ကြားပါဘုဇမောင်ဒုက္ခဆက်တာမှပြဘာနာတွေအမှန်ပါဘုရားလည်းဆက်လိုက်ပါလိမ့်မလို့ခဏလောကဆက်လိုက်နော်ခင်ဗျားတို့ကသူဒီမနေ့သေးရင်ရလူကောင်းတာကောင်းပြရပါလိမ့်ဆိုတော့ဒီညာလူကောင်းလူပဲဖြစ်တယ်လူဘဝရလာကြလာခင်ဗျားတို့တတို့ပါပဲဆိုတော့ဆက်မှန်နေပါလေမှန်ပါအဲ့တော့ဘုရုလက်ဆက်ကြောင့်တတို့ဒုက္ခဆက်ရပါလိမ့်မလို့လို့မေးတဲ့အခါကျတော့မှတတို့သူရောတက်တာကဆက်ပြလိုက်တာမှန်ပါသဘောကျလားဘုရားဒုက္ခနဲ့ဒီကုသဒုက္ခဆက်ပြလိုက်တာဘုရားလေးသဘောကျသူရောတက်တာပဲဆိုတော့ဩသမုဒိယသစ္စာဆိုတဲ့ဒနာလောဘဆိုတဲ့အင်းကျားလို့မှမတွေ့တော့ပါဘူးဒုက္ခရင်းဆက်ပေးတာကိုပေါ်ကြတော့ဓမ္မရပါခြင်းနဲ့ဆက်ပေးပါဒုက္ခရင်းဆက်ပေးပါအဲဓမ္မရကသစ္စာကိုသိတဲ့ပုဂ္ဂိုလ်ကြတော့သစ္စာကိုသိအောင်ဟောတဲ့ဇာသမားနဲ့ဓမ္မရလည်းအမှန်တန်သိစေခြင်းလို့သစ္စာပဲဟောလိုက်တဲ့အခါကျတော့ဩတပည့်ရဘယ်ရလာလို့ဘယ်နဲ့ရောက်နေပါလဲမတုံးလို့ဘာမှတန်မြတ်မရှိနဲ့ဟုတ်ပါဘူးသေးရလာပြီသင်ရဲရောက်နေတယ်သူဖြစ်ဖြစ်ရှာဘယ်လိုသုံးရဲရှာသေးရလာပြီဒါကအခုမှသိတာနော်အခုမှသိတာဓမ္မတို့ဒီတို့နမလို့ရှင်ပြန်အဝိဇ္ဇာကဖုံးတာတော့ငါပဲရလာလို့ဘယ်နဲ့ရောက်နေပါလိမ့်လို့ဆိုတာမသိပါဘူးဘုရားဆရာဘုန်းကြီးရောက်ဘုရားကိုယ်စားလှယ်ရှင်နဲ့ပေါ်ပြောပြီးဒီကလာနေပြန်တော့ဟောသင်ရဲရလာပြီသင်ရဲရောက်နေကြတယ်ဓမ္မတို့မစွန်းနိုင်ဘူးလားစွန်းနိုင်ပါဘူးကောင်းပြီဒါပြန်သုရိနာပရိသတိဆက်ပြီးကြတာဘယ်လိုပါလဲဘာပါ့အဲသုတိကလည်းဒုက္ခပရိသေနေရတာဒုက္ခဒ
ဒုက္ခနဲ့ခုကိုကြားမညာရအောင်အဋ္ဌကမလို့ဆက်ဆက်ပြလိုက်တာဘယ်လိုပါလဲနာမပါဘာဖြင့်ဒနာသိသိဒနာဒနာဒီသိသိဒီအဋ္ဌကမနဲ့တူ í กว่าငုတ်တို့ပါဠိတော်ကတူဘူးလားတူပါဘူးအဲဓမ္မတို့ဒီလိုသိကြတော့မှာဩတို့ဒီကားလည်းတည်းချင်းချင်းညံ့ညံ့လေးဒီဒုက္ခကိုဆက်တဲ့အလုပ်ကိုယခုဆရာဘုန်းကြီးကသတိပေးနေတယ်ယခုဒီသူ့ချက်တယ်ဒီသမှုရိယချက်တယ်နီးရလို့ရှင်ဖြင့်ယခုပဲဖြတ်လိုက်ကောင်းပါလိမ့်မယ်ဆိုတဲ့စိတ်ပေါ်ကြတတ်ပါဘာပါဘာကြောင့်လဲဆိုရင်ဒီဘောကဒါကလွန်ခဲ့တဲ့ဘဝနဲ့ဆက်ပြီးဘာပါသဘောကျလားဒီဘောကျကြတော့သူကဘာလို့ပြန်ကြုံလို့မွေးဖို့မလုပ်ဘာပါဒီဘောကျလာတဲ့အခါကျတော့သူကပြိတ္တိနေပြီးချမ်းမဲ့နိုင်ပရိရိနေပြီးရှားမနေတရားဓမ္မကိုဇာတိပြီးတော့သူမလာဘူးလားမှန်ပါဇာတိပြီးတော့သူဒီကားလို့ခင်ဇာရာနဲ့ဆက်ပြီးမှန်ပါဇာတိပြီးတော့ဇာရာဘုရားမြတ်ဆက်ပေးပါမှန်ပါတဏှာနဲ့တရားဓမ္မကိုဘာမှမငင်းနဲ့တော့နော်တဏှာပဲတဲ့တဏှာအကြောင်းကိုကောင်းကောင်းသိအောင်ပြောရည်ဒီဆိုတော့ဩကြီးပြင်းတဲ့ဖြစ်ကြအောင်နေရပါလို့ဤလူပြေရောက်လည်းပြုံးနဲ့မသေးပဲနဲ့ဝိပိရိသမန်နဲ့လူသားမြောက်နေခြင်းတဲ့သဘောတရားနဲ့နောက်ဘဝကပါတယ်။အာဒါဖြင့်ပြိရိနေမှုနဲ့ဥမှုဆက်ပေးတာလည်းဘာလို့ပါလဲ။သနာ။ဒါဓမ္မလို့။သနာရတဲ့ပြိရိနေမှုကလည်းဒုက္ခတစ္စာ။နေဥမှုကဥမှုကလည်းဒီကဒုက္ခတစ္စာ။အင်းဒုက္ခပြတ်သေးရဲ့။သနာ။ဒါလည်းသနာအချုပ်မှဆက်ပေး။သနာ။ပေါ်ပြီးပစံဟောဘယ်လိုပါလဲသနာသနာအဆုတ်ကမကဆက်ပြေးလိုက်ဘယ်နှခါရှိသွားနှခါရှိသွားအတိတ်နဲ့ပစ္စုပန်ပရိသေဆက်ပြေးလိုက်တယ်သနာအဆုတ်ကမလုံဝင်းချင်းဆက်ပြေးလိုက်ဟမ်အဲပရိသေနဲ့အုံမှုနဲ့ဆက်ပြေးလိုက်ကြတယ်သနာအဆုတ်ကမပဲလို့ဆိုတော့ညံ့နေကြပါနဲ့လူပြေရောက်လို့ကျင်သက်စစ်ရှိလေးနေရပါလိမ့်ဆိုတော့အသက်ရှင်မှုဟာအုံမှုပဲဟုတ်တာမှန်ပါအုံမှုနဲ့ပရိသေနေမှုဆက်ပြေးတာလည်းဘယ်လိုပါလဲနာကျေလေးဒီအဆုတ်ကမနဲ့ကျွတ်တဲ့ဖြင့်မတိသေးခင်ကတော့လူသားမြောက်လာဝမ်းသာရတော့မလို့မဟုတ်ဘူးတဲ့ပရိသေရှင်နဲ့အုံရှင်ဆက်ပြေးတာလို့မှတ်လိုက်စမ်းပါမှန်ပါပရိသေရှင်နဲ့အုံရှင်ဆက်ပြေးတာဘယ်လိုပါလဲနာဒီတဏှာမဖြတ်နိုင်လေကာရပါလို့တရားဓမ္မကိုသိရရင်လာဆက်ဆက်ပေးပါလိမ့်မယ်ဆိုတာဖြင့်မှတ်လိုက်ပါတော့မှန်ပါသဘောကျပြပါဒီတဏှာမဖြတ်နိုင်လေကာရပါလို့ဘာလို့ဆက်ပေးမယ်သိရရင်ပါကဲဘုရားကဒါကြောင့်သမှုရိယသစ္စာပယ်ကြပါကွာပယ်ကြပါကွာဆိုတဲ့ဥစ္စာအယူဆိုးလို့ခိုင်းတာပေါ့မှန်ပါဘယ်လိုဆိုကြပါအယူဆိုးလို့ခိုင်းတာတရားဓမ္မတို့ကကောင်းကောင်းရိပ်ကြည့်ကြပါအဲအသေးနဲ့ပရိသေနဲ့ဆက်ပြလိုက်ကြတယ်နာမပရိသေနေပြီးကြီးပြင်းတဲ့အုံမှုနဲ့ဆက်ပြလိုက်ကြတယ်နာမအဲတရားဓမ္မတို့နော်သူကြောင့်ကောင်းကောင်းသိကြပါသိပါအဆိုးလားကောင်းလားဆိုးပါလားຢ່າရအပြတ်ရှိသေးရဲ့ရှိပါအဲဆင်းရဲကိုတွတ်ဆင်းရဲကိုကြည့်ကျင်တဲ့ကြည့်ကျင်တဲ့သဘောကဘယ်သူတော်လို့သိလို့သနာပဲမှန်ပါတက်တို့အမျိုးမျိုးဆင်းရဲတာကိုကြည့်ကျင်တာဘယ်လိုပါလဲသနာအဲဒီကဲမှာလက်လက်မွေးလို့ပြင်မတော်ဘူးဆိုတော့သတ္တဝါပဲဆိုတော့ယနေ့ဆုံးဖြတ်ချက်ချလိုက်စမ်းပါလို့သတိပြလိုက်ပါလေမှန်ပါပေးတယ်ပေးတယ်အဲတော့သနာကောင်းခြင်းလေလို့ဘယ်ရရသနာပေးပါကွာမှုရသစ္စာဆိုတော့ပေးရတဲ့ကိစ္စပါလက်လက်မွေးကြကိစ္စမဟုတ်မင်းတို့ဆင်းရဲချက်ပေးနေလို့ပါလို့ဘုရားပြည့်တဲ့နေ့ကစပြီးခါလာသစ္စာလေးပါးသုဘသမုဒိယသစ္စာဆက်တတ်တယ်မင်းတို့တစ်ခုတည်းတစ်ခုဆက်ဆက်နေတဲ့ကဒုက္ခသစ္စာသုဘိခါလာဘုရားကြီးဘုရားပြည့်ဖြစ်ခြင်းသစ္စာလေးပါးဟောကြားတယ်ဆိုတာလည်းခင်ဗျားတို့နေတိုင်းတော့နားနေတော့သိကြပါမှန်ပါဒါကြောင့်သမုဒိယသစ္စာကိုဒကာရမတို့မလုပ်ရပါဘူးဆက်ရပါသူ့ပယ်လိုက်တဲ့ခါကျတော့ဒီဒုက္ခတွေဆက်ပြေးမယ်မရှိသေးရဲ့မရှိတော့မရှိတော့ဒါကြောင့်သမှုရသစ္စာပေးရမယ်တရားဆိုတာဖြင့်ရိပ်မိကြပါဘူး။အဲ့တော့အခုပုံမှုဆိုပေမဲ့အဲလောကီလိုပြောတော့သင်္ကန်းနဲ့ဆက်ချောင်းနဲ့နဲ့30စိတ်30မှာကြတော့ဗာပြက်လာပြန်တော့လို့နေတဲ့အခါကြတော့ဟိုးတဲ့ဒါကြောင့်ဒီချိန်မှာဘာလို့လာခြင်းကြတော့ဆိုတော့အဲနောက်ဘဝကောင်းစားရေး
ဆိုတဲ့နောက်ဘုရားကောင်းစားရေးလုပ်တယ်တရားဓမ္မတွေသံဃာမတဲ့သူကျင်တိုင်းနေတယ်နောက်ဘုရားကောင်းစားရေးမသိသေးခင်ပေါ့ဗျာသိတဲ့ပုဂ္ဂိုလ်မဆိုလိုပါဘူးမသိသေးတဲ့ပုဂ္ဂိုလ်ကဒီဘုရားတော်ပြင်တို့လူသားမယောက်ဘင်းနောက်ဘုရားဒီတိုင်းနေလည်းမဖြစ်သေးဘူးသို့ပြီးတဲ့ကကကောင်းစားရေးလုပ်ခြင်းနဲ့ကုသိုလ်တွေလုပ်ခြင်းနဲ့နောက်ဘုရားလုပ်ခြင်းနဲ့ဒီအိုတဲ့ခိုက်ကြမှာသနာရလာတယ်မလာဘူးသနာလာတော့မလုံးမဖြစ်ဘူးဆိုတော့ဥပါဒဏ်ကဥပါဒဏ်ကတော့သနာဥပါဒဏ်ပြီးတော့ဟိုတဲ့ကဲလူချက်တန်းကြဆိုပေးချက်တန်းကြဆိုဆိုတော့ဘုံဘွားရောက်စေတတ်တဲ့ကာယကံမရှိကံนี่မပေါ်ဘူးဟုတ်ပါရဲ့ဟိုတဲ့အချိန်မှာသနာဥပါဒဏ်ကံကပြန်ပေါ်မှန်ပါသဘောကျကံကပြန်မပေါ်ဘူးလားမသေးသေးပါဘူးဒါပြစ်စုဘွားဘွားမသေးသေးပါဘူး1 2 3 4 5ဒါပြစ်စုဘွားဘွားဒါကအတိတ်ကွာညညာမသိခင်ခုပါရင်များသူလုံးနေပါလိမ့်မလို့ဆိုတော့သနာဥပါဒံကံကြီးလုံးပါပါအဓိကနေရတဲ့ဆင်အလိုလိုလာတဲ့ကံသာလို့မသိသေးခင်ပေါ့ဗျာသစ္စာမသိသေးခင်လုံးတဲ့ကံကြီးကတော့ဒီသနာဥပါဒံအုပ်ချုပ်နေတဲ့ကံလို့ဆိုရင်လွဲပါဘူးဒါဖြင့်ဒီကံပြီးတော့ကမ္မဘဝဖြစ်เสียသာတိဟောအနာဂတ်ဘဝဇာတိပေါ့ဒါကမှအနာဂတ်ဘဝမှာဇာတိပါသေးတယ်ဒုက္ခသစ္စာကိုဘယ်သူကဆက်ဖြစ်ပြီးသစ္စာနဲ့သစ္စာကံနဲ့ဒါသစ္စာကံပေါ့ဗျာဒီခုဘဝကံနဲ့အနာဂတ်ပြိတ္တိနဲ့သေသေးတော့ဒီမှာသေသေးတာပေါ့ဗျာဒါတော့ပြိတ္တိတော်ဘာနည်းနဲ့ပေါ့အသေးမထည့်ပါဘူးဒါဒါဖြင့်ဒါဘယ်သူဆက်ရပါလဲသစ္စာကံနဲ့အနာဂတ်ပြိတ္တိနဲ့အနာဂတ်ဘဝဆိုတော့နောက်ဘဝပေါ့ဗျာဘယ်သူကလည်းဆက်ရပါလိမ့်လို့ဆိုတော့ဟောရင်လက်တယ်ကုသူဒါနဲ့ဥပါဒဟာသနာရေးနဲ့သနာကြီးစားပဲပါပါတယ်။ဟောသူဆက်လိုက်တာပဲဆိုရင်တော့လွဲပါ့မလဲ။လွဲပါဘူး။ရှင်းညာ။ရှင်းပါဘူး။ဒကာဓမ္မတို့အဲအတိတ်နဲ့အတိတ်ဒုက္ခသစ္စာနဲ့ပြစ္ဆုတ်ပံဒုက္ခသစ္စာဆက်လိုက်တာလေ။သနာ။ဒကာပြစ္ဆုတ်ပံဒုက္ခသစ္စာတွေကနေပြီးဒီကလာသနာရေးပေါ်ပွားလာပြီးဒီကလာကံနဲ့အနာဂတ်ဘဝနဲ့ဆက်လိုက်တာရော။သနာ။ဒါရင်ဒကာဓမ္မတို့ဝိနယ်ရံဃာရမဒီတရားဘောမှာသဘောကျကြပါသနာအချုပ်ကမှဟုတ်ပါရဲ့ဟုတ်ပါဘယ်သမဘောဟုတ်ပါသနာအချုပ်ကမှမှတ်မှရလားဒီသုပ္ပံကံနဲ့အနာဂတ်ပြိတ္တိနဲ့ဆက်ပြလိုက်တာလည်းဘယ်သူပါလဲသာဖြင့်သုတိနဲ့ပြိတ္တိဆက်ပေးတာလည်းကူပဲအဲကံနဲ့ကျိုးပေးဆက်လိုက်တာလည်းသနာဘာမလဲဘုရားဒါဒါဖြင့်ဒကာရမတို့သူကြီးပဲဆက်ပေးနေတော့အနာဂတ်ဘဝကနေပြီးဒီကာလဒီပုဂ္ဂိုလ်ဒီကာလရှင်ပြိတ္တိနေပြန်တော့ဇာတိသရမရဏသရလောင်းလောင်းမလာဘူးလားလောင်းဇာတိသရမရဏသရလာပြန်တော့လေကသေပြီးပြီချမ်းမယ်သူဒီသုတိပြိတ္တိနဲ့တခါပြန်ပြီးဒီကာလမဆက်ပေဘူးလားချက်ဟောဒီပြိတ္တိနဲ့ပြန်ပြီးဆက်တယ်လို့အောင်းမလို့ပြောတယ်ဒီသုတိနဲ့ဒီပြိတ္တိနဲ့ပြန်ဆက်တော့ဒီလိုဝိုင်းလိုက်တာပေါ့ဒကာရမသဘောကျ။အဲဒါဖြင့်အနာဂတ်သုတိနဲ့အဲနောက်သစ္စာပရိသေရီနဲ့ပြန်ဆက်တယ်။မဆက်ဘူးလား။ပရိသေရီနဲ့နောက်သစ္စာတို့ခမရိတ္တသီးတဲ့သုတိနဲ့ကောဆက်ပါဘူး။အဲဒီကကံနဲ့ကျိုးပေးဆိုတာနဲ့ကောဆက်ပါဘူး။ခေတ္တကဓမ္မကသူကြီးလျှောက်ဆက်ထားတာ။ကျက်တော့ဘာဖြစ်နေရုံဆိုတော့ဒီဒုက္ခသစ္စာတွေလက်ပြီးနေ။သူကဆက်ဆက်ပြလိုက်သနာရဆက်ဆက်ပေးတော့ဘယ်နဲ့နဲ့ပြင်းနေဒုက္ခနဲ့ပြင်းဒုက္ခနဲ့နဲ့ပြင်းနေရတယ်ဆိုတော့ပေါ်ကြပေါ်ပါတဏှာကဆက်ပေးတော့အချုပ်ကမှတက်တဲ့ဆိုတော့လုံကွင်းကြီးဖြစ်သွားပြီဒကာရမတွေမဖြစ်သေးဘူးဖြစ်ပါဘူးဒါဖြင့်ဘုန်းကြီးဒကာရမတွေကဲမလူကြီးမလူကြီးတုံးကိုဒီကနာပြလိုက်ရတယ်ဖြင့်ဒီလုံကွင်းကအပိုင်းပိုင်းပြတ်ပြီးအသုံးမကျတယ်လေးပဲရောက်ပါပါဘယ်နဲ့ဆိုကြပါလုံးကြရတယ်လုံးမကြရတဲ့လေးပဲမရောက်ဘူးရောက်ပါအဲ့တော့ဒီဒုက္ခကဒါရီအကုန်သူဆက်ပေးတာဘုရားကတခုသောဒုက္ခနဲ့တခုသောဒုက္ခကိုသာကိုစောမဆက်ပေးရပါလားရှင်းရရှင်းပါသနာဘာရင်းလဲဆက်ပေးရပါလိမ့်သုဒ္ဓကသုဒ္ဓကဆက်ပေးတာပဲဆက်ပေးလေရှိတယ်ဆိုတာဖြင့်ရေးမိပါရေးပါဒါဖြင့်ဘယ်ရမလို့ဒီတဲ့ကျွတ်တို့ရံသူအကြီးဆုံးတော့သိပါဘူးသိပါလားကျွတ်တို့ကိုနည်းနည်းမှသနာစိတ်မရှိဘူးဒုက္ခနဲ့ကိုအချက်မပြည့်စေခြင်းတဲ့သဘောဘာလို့ပါလဲသနာဒီဒုက္ခနဲ့ဒီဒုက္ခဆက်တာလည်းသနာပဲဒီဒုက္ခနဲ့ဒီဒုက္ခဆက်တာသနာဒီဒုက္ခနဲ့ဒီဒုက္ခဆက်တာသနာအဲ
Sắp về lại đây, chứ đâu mà chuyện. Thì ai đó mà rồi. Anh áo bao nhiêu đây thầy cả, anh áo bố dọc bố mất dọc chỗ. Chân áo dọc đây xin, chân áo bố. Chân áo dọc đây xin. Chân áo bố. Lúc đi. Lúc đó. Cái anh yên đi hỏi đây, thì áo bảo chân phân yêu thì ai đó mà đi. Nói chí chí này thông bí thì cả là. À đây bố anh là biết sức của anh là. Bố ai chạy bê ra đấy. Nà. Chứ sức của anh là anh ai chạy bê ra. Nà. Anh ai gặp này thầy cả. Đi lê đi xa lại cháu. Cái này cái rõ mà là chứ đủ phí xa lùm bà vãi mê nè yà là chứ là bố bà bà. Cái này là bíu dì à chứ quốc bà bà. Bà. Hấu lùm bà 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 rồi nụ. Hú đè à thàm bà kì nè rù chá mà rùm chán là rù nụ. Cô bí xa ngủ cô bí ăn đi ra nó. Chà phú nhẹ là hó bà yà. Thà bà chá. Cô bí xa ngủ cô bí ăn đi ra kì nè rù lùm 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 cú xe ở đây ở đây anh cũng mới đi đến nơi ở đây có chi phí gì cả đấy anh em ơi, pho biểu xuân đi đâu chẳng cả, ô đâu đi cả rồi xem, cái cú đâu cả này cái cú đâu cả, ở đâu mà chi ông đâu mà chi anh ở đây về sự là pho già, xem, pho ai già rồi xem, nó, cái cú đi pho mà xem thì là nó sẽ phun nhiều chút mà phun đâu đó vào, ú cái là tân hạ đi, đi pho chúng ta mới sửa lại tân hạ đi về. Đúng rồi, đúng rồi. Nên sẽ đau hay sao? Đúng rồi. Nên là gì vậy? Đúng rồi. Xin hãy bây giờ, xin hãy lên đây để đến xin hãy chí chí. Đó là một người, thì hãy biết rồi là gì? Ví dụ, đó là một người đẹp, đó là một người, đó là một người bùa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 . Đúng rồi, chí chí bê. Đúng rồi. Bùa chí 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 bê. Thế này là cái này, cái này là cái này, đồng hồ này là cái này, cái vào chế độ nhà chế độ này tinh cố làm này nhà rồi chuyện này cho đi rồi cho đi thì cả là abu gì cũng vậy là cả cái đó đi, ai là học được mình chẳng là học được mình chẳng là học được, đó mà abu gì cũng vậy, là bao giờ, là đủ rồi, là biết được bao bao mà là đủ rồi đi chơi mày, chết đi là vậy, bao giờ thì chết đi là đâu chứ, ngủ vô lại đây mà vậy, bao giờ sẽ bị ra ra vụ biểu đề dạy mấy sửa chí nát dạ. Đấy, đá chuyện, khả nha rộng mà vụ. Ở đó vụ về xây chín hệ chân, cố ý chín hệ chân này. Vì nế thông mẹ nói chuyện là mùi ở lúc vụ ở đây tâm dụ. Mấy ở lúc xây này ở đây cả tâm dụ. Giá mẹ nói giống vậy, chả bị ở mỗi xây này ở đây cả tâm dụ. Chị chạm. Chị bảo là. Em bởi vì xoay này ta đi bảo đây, đi mỗi lần này sẽ bị nữa. Đã, cái gái đó mà rồi. Khmer rồi, thế là chi tiền để xem mà mình thu về. Thế là chi tiền giống, khmer rồi chi giống nhà tôi cũng đủ. Đã cả, thế thì cái này, thế thì cái này chỉ phục vụ. Đúng vậy chứ. Đã biết cái gái đó mà rồi. Thế là ở chỗ của mày này thì cái sự là bao giờ, bao này thì vậy. Ở chỗ của mày. Đâu cả cái xe bê lê thì mày, thế là cái. Bao giờ? Đâu ra cái xe về mẹ? Thế nào? Thế nào cái lúc này cũng lớp này mà bà vào u sửa ra tiền, xin xin lên lên mà mất cái bà đó. Xin nhà cái này mà đi. Thế thì, cái này rồi, cái gì trong vụ tâm mà ra này, đâu cả đâu xe hay gì mà, chết đồ mà lấy sửa ra cái gì? Mất gì vụ đó? Vụ tâm mà đâu đâu cả xe hay gì cả, nhất qua mà lấy. Biểu quá mà lê. Thế nào lê? Đúng rồi. Đúng rồi, biểu quá chẳng lê. Thế nào? Lê này lê, chẳng mà yếu quá chẳng lê. Thế nào? Cái, bảo chẳng, cứ cái xe về lê lê này là hữu vậy. Thế bảo quá chẳng. Cứ cái xe về này là. Thế nào? Thế nào cái xe về này là. Thì chá chá. Thế nào? Thế nào lê? Như thế là mà cháu vi thế nào lê. Thế bây giờ tao lê lê mấy thứ mà chắc kênh lê lê lê. Thế mà ai giả đâu thì không biết được chuyện thế mà bảo. Ai giả? Thứ mà bảo, sức của bên này thì không biết được chuyện thế. Thì nó bị hồ lông lông quả. Thế bảo giả? Thì cái giả bình hồ cái giả sẽ lấy quả. Thì vô bình hồ bảo là vũ quả. Thứ bảo giả bình. Thế anh thì ai đó mà rủ. Thì nó là yêu thú của mình, cứ là quán giả là kẻ chúa. Nó cứ là quán giả là quán giả là bà. Chính nhờ? Thế này, bà lưu sắp tính được. Bà lưu nhé ông lưu giả mà lê được, mấy bụng mà lưu. Đúng rồi. Thế chẳng, ồ, thế nào được xe à đi? Mà. Tại
ဘနာမပြတ်ခင်သူ့တဲ့အစွမ်းကောင်းတဲ့ဒိဋ္ဌိကိုဖျက်ချက်မှန်ပါဒိဋ္ဌိဖျက်တော့ဘောရဝံဒီလိမ့်မယ်ဒိဋ္ဌိဖျက်တော့တခါက၄ဘိုင်း၄ဘိုင်းပါသွားမယ်မှန်ပါဒိဋ္ဌိဖျက်တော့နာမပြတ်ပါအဝိဇ္ဇာကလည်း၄ဘိုင်း၄ဘိုင်းပါသွားမှန်ပါဒိဋ္ဌိကစဉ်လုံးကြောအကုန်ပါမှန်ပါသဘောကျမှန်ပါဒါဖြင့်ဒကာရမတို့တဏှာစက်ပုံအရှိတ်ကမားနဲ့သူပုံတော့မသေးကြသေးဘူးသေပါဘူးသို့တော့ခင်ဗျားတို့ကလည်းသစ္စာမသိတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဒါလည်းဒုက္ခသစ္စာဆက်ပေးတာလဲဒုက္ခသစ္စာအဲဒီဘက်ကဆက်ပြန်တော့ဒုက္ခသစ္စာဒုက္ခကြီးဆက်ပေးတာကိုခင်ဗျားတို့ညာကလည်းအညော့ညောင်းကလည်းမပေါက်နိုင်တော့အဝိဇ္ဇာကဖုံးတာလို့အညော့ညောင်းကလည်းမပေါက်နိုင်တော့ဒီဒုက္ခဆက်တာကိုဘယ်သူကဆက်ပေးလို့တို့နေရတယ်လို့လည်းမသိဘူးနေတယ်ထဲမှာလည်းပြောလိုက်သေးတယ်မှန်ပါဘူးဩဒုက္ခပြောနေတဲ့ပုဂ္ဂိုလ်ကဒုက္ခလည်းမသိတော့ဘူးဒုက္ခမသိတော့ဖြစ်ပေတယ်လည်းတည်းရှားပြီးပါမှန်ပါဘူးမရှားသေးတော့သမုဒိယသစ္စာလည်းခင်ဗျားတို့ကမသိပဲရမယ်လို့မှန်ပါရောက်ရတာတဲ့ဒုက္ခသစ္စာကိုလည်းမသိတော့ခင်ဗျားတို့ကရောက်ရပြောဖြစ်မှန်ပါတဲ့ဒီတော့ဒါဘုရားရှင်ကုရမေကြီးပါတပါဝါသီတိသာမိမတပါကေမဲ့လူမိုက်သူကမလာလို့ရှင်ဖြင့်ရှင်ကြီးတဲ့မွေးတဲ့လောက်ဟာရှင်ကြီးတဲ့ပြောပါမှန်ပါပါတပါးကြရှင်ကြီးတဲ့မှာဖြစ်ပေါ်တဲ့လောက်ဟာရှင်ကြီးတဲ့ပြောပါရွှေ့ကျင်တဲ့စိတ်များလာပါအလားအဲ့ဒီလိုဖြစ်တယ်ချက်တော့ပေါ်ကြပေါ်ပါအစ်ကိုကြီးဖြစ်ပြန်ပေါ်ဗျာမှန်ပါဘုရားဓမ္မကြီးကောင်းကောင်းရိပ်နေတယ်ရှင်ပါဟဲ့ယခုတော့ပြန်ဆရာဘုန်းကြီးကခင်ဗျားတို့ကိုညာနယ်လုံးဖွင့်ပေးလိုက်တော့ဒကာဓမ္မတို့ခမည်းတော်အယံပြောမနေနဲ့နော်တော့ကျသုတိသုတိသေးလိုက်မယ်သေရင်ပရိသေရင်လည်းသူဆက်ပေးလိုက်မယ်ဝန်ထဲမှာကိုယ်ကပဲဆရာအဝမကအစားပြတ်ပြီးဒီကလာနေရလိမ့်မယ်အဲ့ဒီဝန်ထဲပုံမျိုးဖြစ်စေကလည်းခမည်းတော်ကိုရှောက်ချာစားနေတာဝန်ထဲမှာမကဘို့ဘာပဲသေရတဲ့ဘဝဘာမနေဘူးအခုဟောလာပြီတပည့်ကျအဲ့ဒီလိုသေကြတယ်ကမနေဘူးအဲ့ဒီတော့ဘုရားရမလေးဩဒီလားနဲ့ဒီစကားမသွားဘူးလို့ယနေ့ဆုံးဖြတ်ချက်ချမှန်ပါဒီလားနဲ့ဒီစကားကိုမှန်ပါဘုရားဘယ်တော့ဒီဘက်ကနေထုတ်လိုက်ဒီဘက်ဒုက္ခသစ္စာပွတ်ပိုက်ပြီးသိရတယ်မှန်ပါအဲဒီဘက်နဲ့လောက်သွားတော့ဘုဆုံးအောင်ဒီဘက်ဒုက္ခသစ္စာပွတ်ပိုက်သိရတယ်ဒါနဲ့လောက်သွားတယ်ဒီဘက်ဒုက္ခသစ္စာနဲ့ဒါကဘုရားရမလို့ဒီမိကဲကြုံပြီးပြန်တော့ဟုံမိကဲနင်းမိတာမမဒီမိငယ်ကြွလိုက်တော့ဟိုမိငယ်နင်းမိတာပဲတပည့်ကြာဟာဟိုမိငယ်ကူလို့ကြွပြန်တော့ဟိုဘမိငယ်ဆက်နင်းပြီးတော့မိသေးသွားနေရတယ်လို့ရှင်းမမပေါ်ကြာပေါ်ပါခိုင်းကြပြန်ဒကာဓမ္မတို့ဘယ်လိုစဉ်းစားပြီးကြလားတဲ့တို့ငကောတော့ကိုအကြောင်းကိုမသိခဲ့ဘူးပေါ့ဗျာမမအခုတော့ပြန်ကိုအကြောင်းကိုသိကြပါလားသိပါပြီသိတဲ့ကိုအကြောင်းကိုသိတဲ့အခါကျတော့တော်ပြီကွာဆက်ပေးတဲ့လူကိုဖြတ်မှာပဲမမသက်ပင်မဲ့ကြည့်ကြလိုက်ရင်ဓာရီကဘာဘာကျင်းပြီးပြောက်သွားတော့မှန်ပါဘူးသက်ပင်လေးကြည့်ကြလိုက်ရင်ဘာဘာကျင်းပြီးပြောက်သွားတယ်ဒုက္ခသိမ်းကောင်းပဲပြောတာဓာရီကဘုံဒုက္ခသစ္စာပဲအလယ်မှာဆက်ပေးတာဒါသမှုရိယသစ္စာမှန်ပါရှင်းမလားအကုန်တစ်ပါးကြီးကဆက်ပေးတာကသမှုရိယသစ္စာရှင်းတတ်ကြရှင်းပါခိုင်းခင်ဗျားတို့ဒီဘဝရင်ပဲကိုယ့်ဟာကိုယ်လည်းသိကြပါတော့တဲ့အဲကမောမနဲ့ဆက်ပေးလိုက်ကြလေကမောမကြီးတာဝန်ကိုလုံးလုံးခံယူအောင်ဆက်ပေးလိုက်ကြလေဆိုသူတို့သဘောကျလားသဘောနောက်ကမောမကမိုးဘွားလာတယ်သာသမီလေးတွေနဲ့ဒီဘေးနဲ့ဆက်ပေးလိုက်ကြပါဦးဝါဒီချင်းဒီမိမကိုပြုစုကျွေးတော့ဝေယဝဇ္ဇပြုနိုင်ခုဆိုတဲ့ဒုက္ခကိုပြီးတော့သူနဲ့ဘွားတဲ့ဒုက္ခတွေလည်းမကင်းရမကင်းရောဝဲမဲ့ဆက်ကိုယ်ဒုက္ခပဲမှန်ပါသဘောကျပြောအဲ့တော့မသိဆဲရတာကတော့ဆဲရပါကြီးတော့တခါဆက်ပြီးပြီးတာလားဆိုမသိခြင်းဒုက္ခခံกว่าဘယ်နည်းလာပါလဲဒုက္ခခံအသေးလေးတဲ့ခါကျတော့သေတဲ့ဒုက္ခကိုဘုဘနေတဲ့ဒုက္ခနဲ့ဆက်လိုက်ဆိုတော့ခင်ဗျားတို့ဟာရှင်းလုံးရတဲ့ဒုက္ခကမပြတ်မှန်ပါသေပြီးတော့ဝိပ္ပလာအောင်ပြီးတော့ဘုဘဒုက္ခနဲ့သွားချက်ဘယ်မှာလဲကိုးစားရအားထားရရှိပါတော့ပါဒီတော်ပြီဟိုထောင်ပြောင်းတာပဲရှိတော့လေမှန်ပါဘုရားဓမ္မကောင်းကောင်းပေါ်ကြဟုတ်ပါခိုင်းဒါဖြင့်ဒီတော်ပြီဟိုတောင်ကိုဆက်ွယ်ပြောင်းနေပြီးသိနိုင်တာဘုရားလေမှန်ပါရှင်းကြ
ဒီတနာရုပ်ဖြင့်ပြန်နိုင်ရည်လို့သူတောင်းလို့မရဘူး။သူကနိုင်တယ်လည်းနဲ့ရှာမပဲရ။သူကနိုင်တယ်လည်းနဲ့မရှာလို့ရှင်သူသုံးတယ်သူ့လို့ကသူ့လို့ကမယ်။သူကရင်ဆက်ပေးတယ်လို့ဟာ။သူ့လို့။အဲသူ့လို့ကပြန်သူ့လို့မှာပဲသူဆိုင်ရရှိတာကဒါပဲရှိဖို့။အဲဒါကြောင့်ဘုန်းကြီးတို့ကဓမ္မရည်ဒီတိုင်းသူတွေ ဒီမှာပဲနေကြတာခုလိုမှဟုတ်သူကမရှာကြတော့ဘူးဆိုလို့ရှင်။ဩဃာစီပါဖြစ်မှာပါလေ။ဩဃာစီပါဖြစ်ဘူးဒီဒုက္ခကိုဘုရုက္ခရရမှာပဲ။ပါပါဖြစ်။ပါပါ။သဘောကျ။ဟုတ်အကောင်းဆုံးဒီနတ်ကောင်မြန်မာကောင်အတ္တသားပါ။ဒါရီကအဲပြဉ္ညာနေကပြောတာဒီပါ။ပရမတရားနေပြောတော့သုတိဒုက္ခကိုပရိစ္ဆေဒုက္ခရရမှာပဲ။ပရိစ္ဆေဒုက္ခကိုဩဃာရရ။ပရိစ္ဆေဒုက္ခကိုဩဃာရရ။ဩဃာကိုလည်း
ခင်ဗျားတို့ကဏ္ဍတို့အမှားမနေနဲ့တော့ဆိုတာကိုလည်းသတိပြေလိုက်ပါလေကဏ္ဍတို့အမှားရလို့သေးတာဘယ်တော့မှမမှတ်ကောင်းကြပါမလဲလို့ဘယ်တော့မှမတွေ့ဘယ်တော့မြန်မာကောင်းကြပါမလဲလို့မပြောလည်းမနဲ့ရှင်းမလားရှင်းပါခင်ဗျားတို့ကတော့ကြီးတော့ကြီးနေမယ်အခုကသူကျင်ကလည်းကြောင်းကြီးနေသေးဘယ်တော့မြန်မာအေးတန်းတန်းနေရပါမလဲဘယ်တော့မှမနေရဘူးစိတ်တကြ ဘောကြပြန်ဘယ်လိုရတာလဲခန္ဓာကြီးကဘာသစ္စာဘောကြပြန်ဘုဒုက္ခသစ္စာကြီးရတာကဒကာရမတို့ခိုးရတာဘောကရတာလို့သဘယ်တော့အရာထောက်လို့ပြီးပါတော့ပြီးပါဘောကြပြန်ဘောကြပြန်ဘောကရတာလို့သဘယ်တော့အရာထောက်လို့ပြီးမှာမဖြစ်ဘူးဘယ်တော့မှအရာထောက်လို့ပြီးမှာမဟုတ်ဘယ်တော့မှသမိုင်းလေးကိုရတာဒါမှလားရပြောပါသေးတယ်နားပြီးတော့ဘယ်လိုဆိုးတဲ့ဘောကလဲဆိုတာသိကြပါလား ဒီမှာလည်းခင်ဗျားတို့ကျွတ်တူဒီကခိစ္စကြီးငယ်ရှင်းလိုက်ခြင်းတဲ့သမေသာမဟုတ်တာကမှဒီမှာအဲ့ဒါရဲ့ရှုပ်နေလို့အဲမကောင်းတဲ့ပုံကိုရှင်းနေလို့အဲဟိုမျက်စိမိတ်ပြပြီးအသာသိမ်းတိုင်းပါအောင်ဆိုပြီးဒီဒုက္ခခံရတာလေကိလေသာဒုက္ခတွေကမရှိဘူးလားရှိပါဘူးအဲလိုခင်ဗျားတို့ကျွတ်တူပါပဲတနေ့မှမအားခဲ့တဲ့ဒုက္ခကဘယ်သူပေးတာသာမန်သူဝိသက်ပေးနေတယ်ဆိုတာဖြင့်ညမို့လိုသေးရလားလို
ူးဒီလိုမနေတဲ့ပုဂ္ဂိုလ်တဘုံကြီးပဲသဘောကျဒီလိုမနေလို့ပဲအရိယာကသူတော်ကောင်းတွေဒီလိုမနေခြင်းတော့ကြွားကြလို့ဘုမိုက်ချမ်းသာလို့ကျမ်းပါလို့ဘယ်မှာမသာမိရိယာဒီလိုမနေကြီးမသာနောက်ကျမသာဘယ်တွေ့သေးတယ်လို့ကြားဘူးအသေးလောက်သွားပြီတနာဆက်ပြီးမှလည်းမရှိလို့အသေးလောက်သွားပြီဘယ်မှာတွေ့ခဲ့လဲဆိုတော့အနေပဲရှိသေးရဲ့အဲတကယ်သံသာတော်တဲ့တန်တိလက္ခဏာရှိတဲ့နိဗ္ဗာန်ကြီးရောက်သွားတာသူသာဖြတ်သွားတယ်။ရှင်းမလားကို။အာဘုရားဓမ္မရေဒီတရားခြေခြင်းနဲ့သဘောကျတာ။ဒါဖြင့်ဒိဋ္ဌနာဒီဘာလို့တက်ပါလိမ့်မလဲမောင်းနိုင်။သဘောလုံးမှဒိဋ္ဌဓမ္မနော်။ဒိဋ္ဌနာဘာလို့တက်ဒုက္ခဖြစ်တယ်။သူတက်တဲ့ပညာဒါပဲရှိတယ်။ဒဂရမရသူလုတ်တဲ့လေဘာဒုက္ခဆက်တဲ့လေပဲရှိတယ်ဒါပေမဲ့စွတ်တို့ကဏ္ဍမှာသူဒီကိန်းနေမယ်ဆိုလို့အောင်းနေမယ်ဆိုလို့ရှိရင်ဖြင့်စွတ်တို့မနှင်တတ်တဲ့ဉာဏ်နဲ့မနှင်တတ်တော့ပါဘူးနှင်တတ်တဲ့ဤကိုယ်လေဆရာသမားကကောင်းကမပေးတော့ပါဘူးဆိုလို့ရှိရင်ဖြင့်စွတ်တို့နဲ့ခမင်းနဲ့ဒီတဏှာနဲ့ဒီတဏှာကိုစွတ်တို့ကမနှင်တတ်တော့ပါဘူးဆိုလို့ရှိရင်ဒီတဏှာကဖြင့်စွတ်တို့ဆိုးကျိုးရင်ပေးပြီးဒုက္ခကြီးဆက်ပေးနေလိမ့်မယ်ဆိုတာသုံးတယ်ရှင်ရှားသဘောပါကြဘာလို့ပြင်းနေမှာတင်းနေကဲကောင်းပြီဒါဖြင့်ယနေ့တော့ချင်းဒကာဓမ္မတို့တဏှာဆိုတဲ့သမှုရိယာကြောင့်ကောင်းကောင်းမသိသေးဘူးပုံစံပါနဲ့ကြည့်ကြရဲအတ္တုပမာနဲ့ဒုက္ခရဲ့ဆက်ဆက်ပဲလေးရှိဒကာဓမ္မတို့ဘာပါလဲဒုက္ခရဲ့ဆက်ဆက်ပဲလေးရှိတယ်တဲ့ဒီကမ္မလားဒကာဓမ္မတို့အိမ်မှာနေကြတဲ့ခါကြလို့ရှင်ပြင်းတက်တက်သနာများတဲ့ပုဂ္ဂိုလ်ကြတော့ဆိုင်းနေပြလို့နေရာမရှိဘူးအလုပ်ကြီးပုံနေတာဓာပိဓာလို့ရမှာဓာပိဓာလို့ရမှာဓာပိဓာလို့ရမှာပရမလောကလည်းဒုက္ခလို့နောက်ခိုင်းရတာလည်းမှန်ပါအမလေးဒကာဓမ္မတော်ကိုကြည်ရှင်နေလိုက်ဒီကျွန်ပြီလို့ခံနိုင်တာမှန်ပါအရိယာတော်ကအရိယာကြီးကြတော့ခံနိုင်ရည်ရှိရလားရှိပါဘူးအခုတော့ပြန်အစဉ်တိုင်းလုပ်ပြီးဒီကကအမောများဆိုင်ပြီးဒီကကအေးရတဲ့ဝန္တာတောင်မှစိတ်ကူးနဲ့
နဲ့ညာလို့ပြကူအောင်ခဲ့ကမ္မလေးမကောင်းပါဘူးဆက်သေးသေးတယ်ဆက်သေးသေးတယ်မှန်ပါသဘောပါရဲ့မှန်ပါဘလောက်ကြီးသိုးတယ်ကြီးခင်ဗျားတို့တဲ့အောင်ကောင်းနေတာဖြင့်အလွန်မသိဘူးပါမှန်ပါဘယ်လိုဆုံးခဲ့ကြလဲမသိတန်းကုန်နေပြီမှန်ပါအဲ့ဒါသမုဒ္ဒယကိစ္စမသိသူခိုင်းတဲ့ဒုက္ခသစ္စာတွေကိုလည်းမသိတာကလည်းဒုက္ခသစ္စာမသိဘူး။ဒါဖြင့်ခင်ဗျားတို့သစ္စာကိုသိကိုမသိဘူး။သစ္စာမသိတဲ့ပုဂ္ဂိုလ်ကဘယ်တော့မှနိဗ္ဗာန်မရဘူး။မှန်ပါဘူး။ရပါလား။မရဘူး။ဒါတော့ပေါင်းလို့မရှိတာကိုသမုဒယနဲ့ပေါင်းဒုက္ခနဲ့အဲပွေပိုက်ထားလိုက်ဒုက္ခပွေပိုက်ထားလိုက်သမုဒယနဲ့ပေါင်းတယ်လည်းဒုက္ခပွေပိုက်ထားလိုက်တက္ကမရလည်းမသိရဘူး။ဘာနဲ့နေခဲ့ကြပါလိမ့်ဆုံးလို့သေတော့သမုဒိယသင်္ခါန်တွေဒုက္ခဟူတွေတပည့်တွေကလိုင်းကျန်ကံယူသားတယ်ခဗျာသစ်ပင်ဘာမှဆုံးဖြတ်ချက်မချဘူးသဘောပါကြရှင်းနေတော့အခုဒီဘုရားကလည်းသာလင်းသေးတယ်ဘယ်တဏ္ဍာတောင်းအောင်မသမီးလေးမွေးတယ်အင်းသူကလည်းအိမ်တော်ဆက်လက်ကြတယ်တော့အဲ့တော့ဒီဘုရားလည်းတဲ့တော့ဟိုသင်္ခါန်တွေလည်းဝန်တွေတော့သိနေလို့ရှိရင်ဒီဝန်တွေကနည်းတော့ဟာအဲ့ဒါဒီဘုရားရောက်တယ်ဝန်ဒုက္ခတယ်လို့ဆင်ရုပ်ဒီလိုမနေဘူးလားနေပါဘူးတခြားနဲ့ဒီကံကြီးကြတဲ့ခါကျတပ်ပန်းကြီးများချဒါကြောင့်အေးရတဲ့ဝင်တဲ့ခါတပ်ပန်းကြီးများချလက်ရှိကိုသိပြန်ဘာလို့မမေးတော့သူကမနေဝန်ထမ်းကြလို့ရှိရေးတွေ့လိုက်လို့အသက်ရှိပြန်သဘောကျလားကျဒီကံကြီးများကြတဲ့ခါကျလို့ရှင်ဖြင့်ဝိညာဉ်ကမဆုံးနိုင်တဲ့အသိမချလက်မချဖြစ်ပြီးဝန်ပြည်များနေလိုက်တော့ဟိုးသိကြောက်ကြတော့သဘောပါကြဒီမှာဝေဃာရမကြီးခင်ဗျားတို့အကိုအသက်ရှိကိုနားတော်ကြည့်ရင်ခင်ဗျားတို့သိဝန်ပြီးနေတဲ့အခါကျတော့ตาจองတွေးလိုက်ပြီးစိတ်မေးရသမီးจองတွေးလိုက်ပြီးစိတ်မေးရတွဲจองတွေးလိုက်ပြီးစိတ်မေးရမင်းจองဆိုจองကွာရေးရတွေးလိုက်ပြီးစိတ်မေးရတဲ့ခါမြားကိုကလူကြီးပြီပြီနဲ့မြားဝန်နေပြီဒီကရာသဘောကြီးများချပြီးလေးစုတာမောင်းနေငဲနောဖြစ်တာမဟုတ်မှန်ပါသဘောကျအဲ့တော့ဝန်ပြီးနေတာမှန်ပါသဘောပါလူကြီးဆိုတော့လေဗျာမတွေ့ခဲ့တဲ့လုံမလုံးဆိုတော့ဩခက်လိုက်ပါပြီတော့တရားဓမ္မကိုကိုတွေ့တိုင်းလည်းဖြစ်တာမဟုတ်တော့ကိုဝင်ပြီးတဲ့လုံကိုကိုကပြီးတဲ့ပြည့်အောင်တွေ့ပြီးကြတာနေတာဝန်ချတယ်လို့သိကူးစမ်းပါဆိုတာကပြောမှလူကတရားဝင်မရှိဘူးရှိရလားရှိပါဘယ်လိုပြောပြင်းလိုက်ဆရာဓမ္မကောင်းပေါ်ပါလေတဲ့ခင်ဗျားတို့ကဝန်ပြီးတော့မသေးခြင်းမှနဲ့ဆိုတာကိုလည်းပြောလိုက်ပါလေကြရက်ကဲဒါဖြင့်ဓမ္မရဒီဒုက္ခတွေလှည့်ပြီးသုတိနေပရိသေကံနဲ့အကျိုးပေးဟမ်သုတိနေပရိသေကံနဲ့အကျိုးပေးဘုရားကြီးဆက်ပြီနာယသဘောပါသုတိနေပရိသေနာယကံနဲ့အကျိုးပေးနာယဆက်ပြီသဘောကျနောက်နောက်ကသုတိနေပရိသေနာယကံနဲ့အကျိုးပေးနာယကဲဓမ္မရဘယ်နဲ့လို့ကြာသနာဖျားဒီတိုင်းကခင်ဗျားတို့ဘယ်နည်းနဲ့မှဖျက်တာဘူးသနာချင်းခင်ဗျားတို့ပြောတဲ့နည်းကိုပြောလို့ရှိရင်ဖြင့်သက်သာလို့စားဖို့ပဲတင်တယ်တော့မယ်ကဝေးပါသေးရဲ့မရပါဘူးမရပါဘူးဒီဥစ္စာလုံးနဲ့တော့ရင်းနေပဲအဲ့တော့ဘယ်နဲ့ကြောင့်ဒီဆရာဘုန်းကြီးကတော့ဗုဒ္ဓဘာသာကြီးပြောပါလိမ့်တော့မေးတဲ့သနာနေတဲ့နေရာကိုခင်ဗျားတို့ကမသိဘူးသဘောကျသမာဓိနဲ့ဉာဏ်မှမသိဘဲနဲ့သူ့တတ်ကျင်တဲ့လက်နဲ့သတ်ပါမယ်ဆိုတော့သူ့မိနိုင်မှာမိပါဘူး။ဒါကြဖြင့်နေရာရှိမှဒကာရမတို့တတ်တတ်တဲ့လက်နဲ့အရောက်ပြစ်ခတ်နိုင်မယ်ဆိုတာပေါ်ကျပေါ်ပါဒါဖြင့်ဒီကသိရပါလို့တဲ့သနာဆိုးကြောင့်သိအောင်ဒီဘက်မှာပြောပါလေ။သနာဒီဒကာရမတို့ဒါကမရဇာနာနေတဲ့ခန္ဓာငါးပါးမှန်ပါဒီထဲမှာအောင်သနာဘယ်ထဲမှာအောင်ခန္ဓာငါးပါးကအောင်တော်တော်လေးဒီကရမသနာငါးသနာဘယ်ထဲမှာအောင်ရုပ်တို့ဒုက္ခရင်ဆက်ပြီးမဲ့သဘောတရားတွေကသူဒီအနုတ္တရာသဘောနဲ့ဒီကရမဝေညာရနေပြီသူအောင်နေပါလေမှန်ပါရှင်းညပဲများအောင်အောင်ရပြီစိတ်တော်ဩသူဒီထဲမှာအောင်တယ်ဝေဒနာထဲမှာအောင်တယ်ပညာထဲမှာအောင်တယ်ကြည့်မလားသင်္ခါရဆိုတဲ့စေနာထဲမှာအောင်တယ်ရုပ်ထဲမှာအောင်တယ်စိတ်ထဲမှာအောင်တယ်ဆိုတာခန္ဓာငါးပါးအကုန်အောင်တယ်မှန်ပါမအောင်ဘူးအောင်ပါဂန္ဓိတရားတော်မှာလူ
ကျေတော့ခင်ဗျားတို့ကျွန်တော်ကျေတော့အယူဆိုကြောင်းကိုလည်းနိုင်သုံးမှပြောခဲ့ပါလေမှန်ပါဘုရားညသူ့မှာကြည့်ရတဲ့ကျေတော့ဒုက္ခခြင်းဆက်ပေးလိမ့်မယ်ဆိုတာလည်းသိကြသူ့တက်လိုက်ရလို့ရှင်တဲ့ဒုက္ခဆက်ပေးမယ်လက်တယ်မရှိတော့ကြောင်းကျေတော့လည်းဒုက္ခနဲ့အိုးချွေးမှန်ပါမကွဲဘူးကွဲပါသဘောပါလိမ့်ဒါဖြင့်ဘုရားဓမ္မကိုသူ့တက်ကြပါလို့ဆိုတော့လည်းနေရာကမသိလို့ဖြင့် ကိုယ်ကြရမှာပါဘုရားရှင်ကိုယ်တော်များကြီးကဟောပြောလိုက်တယ်နော်မင်းတို့ခန္ဓာ၅ပါးထဲမှာအောင်းနေတယ်ယခုလက်ရှိခန္ဓာ၅ပါးထဲမှာပေါ်ပါလားပေါ်ပါလားခဲကြပြန်ခန္ဓာ၅ပါးကြံ့ကြလို့ပြောရမှာနော်အောင်းမအောင်သိရခင်ဗျားတို့နော်ဒါကဒီရားနာရတဲ့ခန္ဓာ၅ပါးနော်အဲကိုယ်ကိုယ်ကိုယ်မခံဘူးခံမလဲကိုယ်သားရည်လေးနဲ့ကိုယ်နဲ့ ဒီလိုနေရခံရတာတော်တော်သေးတယ်လုံနိုင်ခိုင်းနေသေးတယ်ဆိုတော့ရုပ်ပြာရှိသူခင်မှန်ပါဘူးယူပက္ခဏာခင်ကိုအသားရည်ရည်သူခင်မှန်ပါခင်ဗျာခင်ဗျာခင်နေမခင်နေခင်ခိုင်းမခံနိုင်တဲ့ကြီးမှန်ပါခင်ခိုင်းခံရရမှန်ပါဘူးခွင့်လေးကြက်ကြောက်မှန်ပါဘူးဩော်ဒါပြန်သူဒီထက်အောင်မှန်ပါဒီထက်မှသူအောင်နေကြတယ်ငါမရှိနေငါမရှိနေအစရှိနေဒီခန္ဓာယူပက္ခဏာထဲမှာအောင်မှန်ပါ เวทนาขันธ์เนี่ยมาแล้วอ้อมมาเลยเนี่ยเดี๋ยวเรามาเวทนาสระยะเดี๋ยวเรามารู้ไม่ติดใจหรอกบ่าเด้สรุปกองตอกหลุดบ่มีหรอกกองน่ะดาวกว่ากองลงได้ผู้ที่บ่าเสียจักเวทนาเวทนาขันธ์น่ะเว้ยสรุปตีใจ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 จักเวทนาเวทนาขันธ์น่ะเว้ยสรุปตี
်ဘောတယ်ပြောတိုင်းပြောတိုင်းဒါဝေဒနာခန္ဓာသဘောကျအဲဟောသားဟောသမီးဟောမီးလို့မှတ်တာကဒါပြန်ခမရခန္ဓာကနေမှန်နေတာပဲဒီတဲ့မင်းရဲ့ခန္ဓာကနေမှန်နေတာဟုတ်ပါဘူးစိတ်သာတိုက်တော့ဒီပါဘူးစိတ်သာတိုက်တော့ဟုတ်ပါမလို့ပါဘူးလားဟုတ်မမြင်တရားတွေပဲဆိုပြီးစိတ်သာတိုက်တဲ့သင်္ခါရခန္ဓာရှိဘူးလားရှိပါဘူးသင်္ခါရခန္ဓာလည်းရှိတယ်နော်အဲ့တော့ဝိညာဉ်ရခန္ဓာဆိုတဲ့စိတ်ကလည်းခမရတော့ဟိုရဲ့ပြီးရောက်ဆိုတဲ့ဒီသင်္ခါရရှိနေတာသဘောကျဒါပြန်ခမရတို့ဒီခန္ဓာ၅ပါးကို50ဆိုပြီးဇနာရေးပြီးနေမခင်ဘူးခင်ဗျာသဘောကျနာစေနာလို့ပေါ့သူ့ထဲမှာဇနာရေးပြီးနေမစွဲဘူးစွဲပါဘူးဒီထဲမှာအောင်တယ်သဘောကျနာမှတ်ထားတာကွဒီနေရာကုဒေကတော့ဒေကဘောတော့ရှိတယ်ငါလိုင်းချင်းယူထားတာဟောသင်ညာထဲမှာဒိဋ္ဌိဇနာရှိမလို့ရှိပါဘူးကောင်းပြီဒါဖြင့်ဒဂရမတို့ဇနာပဲထဲမှာခင်းအောင်တယ်ခန္ဓာ၅ပါးခန္ဓာ၅ပါးထဲမှာခင်းအောင်ဇနာဣတိယဓာတ်ပဲညာပါလေခန္ဓာ၅ပါးသိကြပါလားသိကြပါလားဖြင့်ဒီထဲမှာခင်းတယ်တို့ကဒီကနေသိကြတာဒီပြည့်ရှိတဲ့မက်ခင်နဲ့ဒီကနေဒီသူ့ပတ်တယ်မှန်ပါဒီကနေဒီသူ့မမမောင်ပြရတယ်သဘောကျလားမမမောင်ပြရတယ်မဲတဲ့သူကအကြောင်းကောင်းအတိတ်ကောင်းတော့ဒဂရမရေအမှန်အကြောင်းသိကောင်းလေတော်တော်လူပောင်ပြည့်နိုင်တဲ့ပုဂ္ဂိုလ်မှန်ပါပါတော်တော်လူပောင်ပြည့်နိုင်သုက္ကမန္တေပြိဝေဇာတိဝါလကဥက္ကဏယတာရေးပြင်ချက်ကနေပတ်တန်းဒီပရတော်သောဆအတ္တတော်ဆိုတော့အရှင်သာရိပုတ္တရာဟောတော့ဒီထဲမှာရှိတဲ့အားကြီးပောင်ပြည့်နိုင်မှုမလွယ်ဘူးကွာတော့ဒီခန္ဓာထဲမှာရှိတဲ့တဏှာကိုပောင်ပြည့်နိုင်မှုမလွယ်ပါဘူးမလွယ်ဘူးတဲ့ဒဂရမရေကိုသမောင်ဘလောက်ပါလဲတော်လို့ရှင်ရှင်သာရိပုတ္တရာဥပမာပြတယ်ဒီသားကြီးတဲ့ကျက်တောင်လေးစိတ်နိုင်တယ်လို့စိတ်ကျက်တောင်အမြင်လေးပေါ့ရာကိုစမောင်းနှမြင်ရအောင်လို့ပါငွေလုံးမြင်လေးနော်အဲ့ဒီနှစ်ခုကိုလက်တစ်ဖက်ရေးရတယ်လက်ရှင်းတယ်လက်မနဲ့ညဒီဘက်ကလည်းလက်ရှင်းတယ်လက်မနဲ့ညဒီမြင်လေးတမြင်စီပေါ့ဗျာအဲ့ဒါထိချင်းပြအောင်ခင်ဗျားတို့ဘယ်နဲ့လုပ်နေပါလဲလုပ်နေပါဘူးငကောလေးအသေးဆုံးနဲ့ကိုထိချင်းပြအောင်ရရနေပြီဘလောက်ပဲမြန်မာနေဆိုပြီးဘယ်လိုပဲလုပ်လို့ဘယ်လိုပဲလက်ကိုမြောင်ထားရတာမထိတ်ချင်းကြည့်ဖို့ပဲနဲ့ဆက်ပါဘူးအဲမင်းတို့ကွာတဏှာပေါင်းပြနိုင်လို့မလိုဘူးမှန်ပါသဘောကျလားတဏှာလက်ခင်းနေတဲ့တဏှာပေါင်းပြနိုင်ဖို့မလိုပါဘူးသဘောပါဟာကျန်သာရိပုတ္တရာဟောပါတယ်တဲ့ဓမ္မကကျင့်ကြတိုင်းဒါနဲ့ပေါင်းပြနိုင်ဖို့ခဲတယ်ဆိုကြတော့တယ်ဓမ္မကပေါင်းပြလို့နိဗ္ဗာန်ရောက်တယ်လို့ဇနာတေဒိဋ္ဌိတေလို့လေမှန်ပါတဘုံကြီးမရှိဘူးလားရှိပါပါတဏှာရမရဘူးပြောတာပါမှန်ပါ
တဘောကြပါဘာမြင်ရလို့မရမရဘူးလို့ပြောတာပါတဲ့နေကောင်းတာကောင်းသာသနာတော်မှာနေတဲ့ပုဂ္ဂိုလ်ကတော့ဒီအဋ္ဌုတ္တမအမှောင်ပြစ်နိုင်ပါလေမှန်ပါတဘောကြပါဒုက္ခဆက်သေးတဲ့အဋ္ဌုတ္တမကိုမှန်ပါတယ်ယူဘကံလည်းအောင်မယ်သူအောင်တယ်ဝေဒနာကံလည်းအောင်ပါခန္ဓာငါးပါးလည်းကြောက်အောင်တာပဲတဘောကြဒါကြောင့်တရားဓမ္မတွေငါမကြည့်နဲ့ဆိုပြီးရင်မမြတ်ပုတ်ပြတယ်သူဒီထဲမှာဒီထဲမှာဒိဋ္ဌိဒိဋ္ဌိတဏှာရှိနေပြီ။နာကောင်းရတာဟောမလားဘူး။နာမှတ်ထားတာဒါတဏှာဝင်တဲ့တဏှာဒိဋ္ဌိဝင်တဏှာဒိဋ္ဌိကဒီလိုပဲတရားတော်မှာ။နာတော့လည်းနာကြွားပြန်တယ်ဆိုတော့စေတနာဝုစုဆိုတာ။နာစိတ်မစမ်းနဲ့ငါအာမနာစိတ်ကြီးတယ်ဆိုတာဟော။ဒိဋ္ဌိရဲ့ဒီစိတ်ကြောင့်နာဒိဋ္ဌိနာတဏှာဝင်တယ်လို့။ဒါပြန်ခန္ဓာငါးပါးသိချာအောင်ဒဂရမရဘယ်နဲ့သိတာအောင်တယ်သနာဓိဋ္ဌိမအောင်ဘူးလားအဖြစ်လက်သက်ပေါ်ပါပြီဒဂရမရမအောင်ပြဖို့ပဲရည်ကြီးတော့နေရာကသိလာတဲ့အခါကျတော့စိတ်တွေကထောက်ပြန်တယ်လေကပြစ်လိုက်မယ်ချင်းမှားတော့မှာကိုစောပါပါဒါကြောင့်အများတို့ဥပဒနာလုံးကပွားများကြမှာဒီပေါ်မှာပွားများကြမှာခိုင်းတာသူ့ပေါင်ပြည့်တယ်ရင်းမိရဒီဝဒနာဝိနေခန္ဓာကိုအနိစ္စရှိသောမှာကြွားဆိုတာကိုခင်ဗျားတို့ကခန္ဓာအနိစ္စရှိခိုင်းတော့မှန်တော့မှန်ပါလေတဲ့အနိစ္စရှိလိုက်တဲ့အခါကျတော့ဘာဖြစ်သွားတော့ဆိုတော့ဒီဒီညာကအနိစ္စရှိတဲ့ညာကသမာဓိရှိပြီးကြွားမှာမှန်ပါသဘောကျခန္ဓာဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့သမာဓိရှိကိန်းနေတာဝူးစီပါကိန်းနေတော့သူ့မှာမှန်ပါဘူးလားမှန်ပါအဲသူမှန်ပါတယ်ဆိုတာဘုန်းကြီးကဒီနေ့ကလည်းဒကာဓမ္မကြီးနားရတဲ့ပုဂ္ဂိုလ်လည်းရှိတယ်မနားရတဲ့ပုဂ္ဂိုလ်လည်းရှိတယ်လက်ပံပင်ဆိုတာအောက်မှာရှိတယ်နော်ဒီမှာလည်းရှိပါတယ်အဲ့ဒါလက်ပံပင်ပေးစီခြင်းလို့ရှိရင်မြန်လာဆိုရင်လည်းရိုက်ရတယ်ဆိုတော့ကိုစမမကြားဘူးလားနော်မြန်လာဆိုရင်လည်းရိုက်လိုက်တဲ့အခါကျတော့လက်ပံပင်ကမသေးလားသေပါလားเออมันก็ยังได้บาเลยแล้วมันเนี่ยยีๆเนี่ยล่ะคือเสร็จแล้วก็มีนตัวแหละก็เลยอย่างโอ้แล้วก็มันดีดาหมดกูแล้วก็เป็นกูอาศัยนี่แหละสการะมารู้ยียีต้องเก็บตัวทีครับใช่มั้ยแล้วก็มันตัวทีก็ที่จะแล้วก็มันดีดาแหละปัจจัยก็เช่นสการะมารู้ตู้กูอาศัยนี่แหละยีดิยีออกกะแท้นี่แหละปัจจัยตัวทีရှင်းမလားရှင်းပါသစ္ပင်ဆိုတာအောက်ကရေလည်းသိရတယ်နော်အဲရေဓာတ်တွေကိုဘယ်မှာသစ္ပင်တွေပေါ်ရောက်လဲသစ္ပင်တွေခုတ်ကြည့်ခင်ဗျားတို့ရေထွက်လာတာသင်ရှားတယ်သူသေးတာလေဆိုတာမသိကြဘူးလားသိပါအဲရေဓာတ်ရေဓာတ်တွေသူသေးတာလို့အဲ့ဒီမြင်လာဆိုရင်လည်းရိုက်တဲ့အခါရေဓာတ်ရေဓာတ်သေးတဲ့ပတ်တိကိုကိုယ်ဆုံးမသွားကြည့်ကြည့်တယ်ဒီလက်ပါမှာမသေးဘူးလားသိပါအဲ့ဒါပြန်မြန်မာပြည်ရိုက်တာကလက်ပံပဲခိရာကခေါင်းကဩဇာဆိုတဲ့သစ္စာကအထက်ကိုကြီးပွားအောင်တဲ့ဩဇာသွားကြည့်တာမှန်ပါသစ္စာကြီးပွားရတဲ့ရေရက်တွေကသွားကြည့်မှန်ပါရင်းလေဒီမှာဥပ္ပဒနာခန္ဓာကိုရှုလိုက်တဲ့အခါကျဒီထဲမှာရှိတဲ့ဒိဋ္ဌိတဏှာသွားကြည့်မှန်ပါရှင်းမလားအဲ့လိုရှင်းရှင်းပြောလို့ရှင်းတယ်ဒကာဓမ္မတွေရိပ်ကြည့်ကြပါဦးသိပြီကြသူကငါရှုခိုင်းတာဒီဃာရမတော့ခန္ဓာတော့ပြည့်ပြည့်မြင်အောင်တော့ဘုန်းကြီးပြောမှာပဲခန္ဓာသိနေလားခန္ဓာတွေကသုတ်သက်တဲ့ဓမ္မရေကြီးသွားကြည့်လားဒါဖြင့်ကြိုက်သူတို့သေးတယ်ကိုတော့ပါမြင်လားဆိုရဲ့ကျော်အစ်စ်ကသေသွားတယ်ဆိုတာသစ်တဲ့သစ်တဲ့ကိုကြည့်ပွားလုပ်တဲ့တရားသေလို့သစ်ပဲသေးတာမှန်ပါသဘောကျသစ်တဲ့ကြည့်ပွားလုပ်တဲ့တရားသေလို့သစ်ပဲသေးတာရှင်းမလားဒါပြန်ဒီမြတ်လားဆိုရင်ဒီဒကာရမတို့သစ္စာကိုတတ်တာလားသစ္စာကြီးပွားစေတတ်တဲ့သတ္တိကိုတတ်တာလားကြီးပွားစေတတ်တဲ့ဒီမှာခင်ဗျားတို့သံဃာရှေ့တတ်တဲ့ဓမ္မရည်ကြီးပါပါဒီထဲမှာရှိတယ်ခန္ဓာထဲမှာရှိတယ်ဓမ္မရည်ကြီးကိုတတ်တယ်လို့သုံးမဲ့ရပါပါပေါ်လားပေါ်တော်ကြီးကြီးဒီဒကာရမတို့ပေါ်သေးဘူးလားပေါ်ပါခိုက်တာပြန်ပတ်ကြပါလို့တဲ့ဒီထဲမှာနေကြတာဖြင့်သက်ပြဆိုဆိုတော့တရားဓမ္မတွေအားပါရှိတဲ့နဲ့ကလည်းဘုန်းကြီးကခဏခဏပြောပါတယ်။ငါးပါးဆိုတော့တရားဓမ္မတွေသူ့လိုက်တော့နာငါ၄ပါးယုတ်ကတပါးနှစ်ပါးရှိပါတယ်။မပြောဘူး။ပြောပါ။နှစ်ပါးကိုချုံးလိုက်ပြန်တော့လေ
ဓာကြည့်လိုက်ကြမ်းလည်းဖြစ်ပြဓာကြည့်လိုက်ကြမ်းလည်းဖြစ်ပြအနိစ္စတရားကြီးကိုဖြစ်ပြတစ်လုံးတည်းဒါရှုပါတော့လို့ဆိုလို့ရှိရင်ဒိဋ္ဌိတနာခင်ဗျားတို့ကလည်းဖြစ်ပြဉာဏ်လို့ရှိရင်ဒိဋ္ဌိတနာကဉာဏ်လို့ရိုက်တယ်သူကသိတာပဲသဘောကျဒါဖြင့်ရှုတော့မရှုလိုက်ဒကာဓမ္မရှုတော့ပါဘာအမတမပေါ်ပြောနိုင်တော့လို့ဒကာဓမ္မကိုဘုရားကလည်းရှိတယ်နဲ့နိဗ္ဗာန်ရောက်ရသလားလို့မိစ္ဆာကမေးလိုက်နိဗ္ဗာန်ရောက်ရတယ်တဲ့နိဗ္ဗာန်မရောက်စေတတ်တဲ့ပဋိပုသွားရှိနိဗ္ဗာန်တမ်းမြတ်တဲ့ဓမ္မာရီကြီးသွားရှိတာဘုရားအဲ့တော့ဘယ်ဝိဒ္ဓနိုင်မှာမှန်ပါဘူးကောင်းကောင်းပေါ်တယ်ပေါ်ရှင်းမင်းတော့အဲ့တော့ဒီနေ့ဒယနာရတဲ့ပုဂ္ဂိုလ်များမှာအမှန်သဘောပါတဲ့အချက်ကိုလည်းသိရမှာမှန်ပါဘုရားကလည်းရှိတာတော့ခန္ဓာကိုယ်ရဲ့ရှိမှာပဲမှန်ပါရှိတော့ပဲသွားရှိမှန်ပါခန္ဓာမင်းနဲ့ဓမ္မာရီကြီးရေတော့နဲ့သွားရှိမှန်ပါရေရေရေသေးတဲ့ဘယ်နဲ့လက်ပါမယ်ရေရေရေသေးတာကိုသွားရှိတာကိုသုံးပါရမှန်ပါရမလားခိုင်းတာပြေဒကာဓမ္မတို့ဘုရားလာရှိခြင်းကျေးဇူးကြီးငါတို့ထုတ်သက်တတ်တဲ့ဓမ္မာရီကြီးကိုသိသေးပါလားဆိုတာယနေ့သုံးလိုက်ပါပါပါပြန်ပါပြန်ပါဒါပြန်မရှိတဲ့ပုဂ္ဂိုလ်မှာပြင်ဒီကနာဒိဋ္ဌိဒီဥစ္စာမြင်လာကြမှာမရဲ့လို့ရှိရင်ဒီမဲ့ညာနဲ့သွားမရဲ့ဘူးဝိပဿနာမဲ့နဲ့သွားမရဲ့လို့ရှိရင်ပြင်ဒနာရုပ်ရဲ့ဘက်မှာသိမှာပေါ့ကူပါပါဒိဋ္ဌိရောသိရောဒါကြောင့်မသိနိုင်လို့ရှိရင်ဒနာလေးရှိတဲ့ပုဂ္ဂိုလ်ပြင်ဘောနဲ့မှာဘယ်ကောင်မဆိုသူဒုက္ခပဲလူဒုက္ခပြင်ဘယ်ဒုက္ခပဲဒုက္ခပဲဆက်ပြင်နေမှာဆိုတဲ့ရိပ်မိရရိပ်မိပါသူ့ကိုဖြစ်ရတာမလုံနိုင်ကြဘူးကဲခုတော့ပြင်ဖြစ်အောင်လုပ်ကြနိုင်တဲ့စိုင်းရသတိဆရာဘုန်းကြီးကဥပဒနာညာနဲ့ခင်ဗျားတို့ခန္ဓာဖြစ်ဖြစ်ရှိပါခန္ဓာဖြစ်ဖြစ်ရှိလိုက်တော့ခန္ဓာရှိကြလားခန္ဓာရဲ့အောင်းနေတဲ့ခန္ဓာလေးကြီးရှိတယ်အဲ့တော့ကဲကနာလေးပိုင်းပိုင်းရှိတယ်ဒိဋ္ဌိလုံးလုံးဖြစ်သွားတဲ့အခါကျတော့ဒိဋ္ဌိပြုတ်သွားဘူးလားပြုတ်သွားတာဒိဋ္ဌိပြုတ်သွားတော့သောတာပန်ဖြစ်တယ်ရှုလို့ဒီတာဘုရားမရှိရင်မရရင်ဒီပါအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေသံမြတ်ကရုဏာနဲ့ဟောနေတာမဟုတ်ဘူးသဘောပါလုံးပါရမယ်ဆိုတဲ့အိဗယ်ကိုရှင်းကြရပါပါဒီကိစ္စသူ့တရားနေပြီးတောင်းနေလို့တော့ပြန်ဟိုတည်းကဖြုံဖို့ဖြုံဘာနဲ့လက်ပါမင်းကြီးကဗျာမကြည့်ပါဘူးဆိုရင်ဒီလက်ပါမင်းကြီးချင်းအိမ်မပြူလေးကြီးရဲ့တပတ်မိတွေသိလာလို့ရှင်တို့ဘောမှာဖိုက်သေးကြကြီးရဲ့သိပါစေသိပါစေသူ့တောင်းလို့တော့မရဘူးမြင်လာကြတယ်ရိုက်ပါမှန်ပါဒီမှာတော့သူနဲ့ရှိပါတယ်လက်ပါမင်းကြီးဒီပွားကြီးသိမယ်မှန်ပါဘယ်မှာသိပါသိပါပါဒါကြတဲ့ဓမ္မတော်ဥပါဒါမလို့ရင်မဖြစ်ဘူးလေမှန်ပါဆိုတဲ့အိဗယ်ကောင်းကောင်းရှင်းပါသိပါဖြစ်ကိုမဖြစ်ပါဘူးဥပါဒါရှိတဲ့အခါတဏှာကြီးကမှရှိရလိမ့်မယ်ဆိုတာကိုပေါ်ကြပေါ်ပါတဏှာကတော့ဘယ်မှာကြီးမှာတဏှာကတဏှာဘာထဲမှာသွားသိဒါဖြင့်တဘာဝခင်ဗျားတို့ကဖြစ်ဖြစ်ရှိတာပေါ့ဒါလေးတွေကိုဖြစ်ဖြစ်ရှိဆိုတော့ဘုန်းကြီးကယူခိုင်းတာလားလို့ဒကာဓမ္မတွေကမေးတယ်ဆိုတော့ဒီလိုမျိုးနေတယ်မှန်ပါငကူကခင်ဗျားတို့ကမသိလို့သူကဖြစ်ပြီးပြည့်နေတယ်ဓမ္မဖြစ်နေနေတာမှန်ပါတဘောရငကူကသူ့သဘောကပါပါလေသူကသိကြကိုအိဋ္ဌကဆိုတာဟုတ်ကွာသေးအဘဝဒိဏမရှိခြင်းသည်အိဋ္ဌအိဋ္ဌပဲဖြစ်ပြီးပြည့်တာအိဋ္ဌပဲမှန်ပါအနိစ္စဝဒသင်္ခါရပဲသင်္ခါရတည်းပြက်တာပဲမှန်ပါဆိုတော့ခမည်းတော်သာနာမှာအခုသူတို့ပဲနိုင်ရဲ့ကျမ်းနေလို့သူနိုင်ရဲ့နေနေလို့ခမည်းတော်သာနာမှာပေါ်တဲ့စိတ်ကလေးကိုကိုယူမှန်ပါဘယ်စိတ်လာလဲရှိဒါကျင်တဲ့စိတ်လာလဲအိတ်ကျင်တဲ့စိတ်လာရှိပါဘူးရှိလိုက်တဲ့အခါကျတော့ဒါကျင်တဲ့စိတ်ကလေးမရှိတာဘူးလည်းဒီကမသိဘူးလားအဲမရှိတာကအနိစ္စဟုတ်ကဲ့မှန်ပါသိတာကအနိစ္စပါသိတာကသိမှန်ပါသဘောကျမရှိတာကအနိစ္စပါအဲဒါဆိုသိတာကအနိစ္စပါသိတာကအနိစ္စပါမသိကြသေးဘူးပြည့်ပါဘူးကိုယ်ကြည့်သွားသိမှန်ပါဒါနောက်ကမှနောက်သာမဟုတ်လို့ပြက်တာပဲဆိုတာသိကြတဲ့ကဒိဋ္ဌိကပြန်လေးရတာမှန်ပါဒါကြောင့်ဝေသိလာလားခဏတို့ဖြစ်ဖြစ်ရှိပေးပါဒါကဒုတိယကိုသာနာဝေသိလာမှာတော့ကိုယ်ခဏတို့သာနာကိုယ်ရည်ရမကိုယ်ရည်ရနဲ့ဆိုင်တဲ့စိတ်ကြီးကုန်လာလိမ့်မယ်။မှန်ပါလား။လာလိုက်လာတယ်။လာပြီဆိုလို့ရှိရင်စိတ်လာလို့ရှိရင်နောက်ကနေညာနဲ့ရှိသေးလားမရှိသေးလားရှိတာပေါ့။မှန်ပါ။အဲ့ဒါရှိတာဖြစ်ဖြစ်ရှိတာပဲ။မှန်ပါ။မရှိဘူးဆိုတာပြောပါလား။မှန်ပါ။သဘောကျလား။မသိပါပြန်မဖြစ်ကောင်းမဲ့ဘူး။ရှုတာပါလား။ဒါဖြင့်ဖြစ်ပြကအိစ္ဆာရှုတာကမှန်ပါ။သိတာကဒီ
ဒိဋ္ဌိတနာရေးပြီလားဒါပြန်ပြည့်ပြောင်းလိုက်ရှိလို့ရှိရင်ပြသူ့ကိုမြင်လာကြတဲ့ရိုက်တယ်လို့မဲ့ခင်နဲ့သွားပြီးသူ့မှာဒကာဓမ္မရေသောမြေကိုအောက်ကမြေကြီးတွေတဲ့ဓာတ်တွေကိုသွားပြီးရှိမယ်ကိုသုံးပါအောင်ဒါပေမဲ့ရှိကြမြင်သေးရမြင်ပါရှင်းကြကဲယနေ့ဒီရင်တော်ကြအောင်သာသနာ